အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာဂတ်စတိုရီချန်နယ်ကနေပြန်လည်ကြိုဆိုလိုက်ပါရစေကျွန်တော်ချန်နယ်ကနေအခုတင်ဆက်ပေးခြင်းတဲ့ဇာတ်လမ်းလေးကတော့မုတ်ဆိုးဖို့တေနှင့်မျက်လုံးအယောအဆဆိုတဲ့ဇာတ်လမ်းလေးပဲဖြစ်ပါတယ်ခင်ဗျာဒီဇာတ်လမ်းလေးကိုမတင်ဆက်ပေးခင်မှာကျွန်တော်တို့ရဲ့ channel လေးကိုလည်း like and subscribe လုပ်ပေးဖို့အတွက်လည်းအားလုံးကိုတောင်းဆိုလိုက်ပါစေခင်ဗျာရာသီဥတုကစောင်းအကုန်နေအခုကာလဖြစ်ပါတယ်ကျွန်တော်တို့ဆရာတပည့်3ယောက်ကလည်းအမဲပြည့်ရန်တော်တွင်းထဲကိုဝင်ရောက်လာခဲ့မနက်ပိုင်းနေမထွက်မီတောင်စင်တောင်တန်းကြီးများကလည်းမြူကိုများနဲ့ရစ်တန်းပြီးတော့လွှမ်းခြုံလုံးနေပါတယ်ကျွန်တော်တို့ကလည်းရွာချောင်းရိုးအတိုင်းအပေါ်ဘက်အရက်ကိုစုံတက်သွားနေကြခြင်းပဲဖြစ်တယ်။ရွာချောင်းပြားမှာတဏီကုံသွားရတဲ့အရက်မှာတော့တော်ပြုံတီးခြင်းမရှိသေးပြီးသားကောင်မျိုးစုံရရှိနိုင်တဲ့အရက်ထိုအရက်ကိုလည်းဥတီပြီးသွားနေကြခြင်းပဲဖြစ်ပါလေ။မိုးပြတ်တဲ့အချိန်မလို့လဲတောင်ကြချောင်းကလည်းရည်နေပါပြီးတော့တဲတောင်ကုံကြီးများပေါ်ထွန်းပြီးချောင်းရည်ကလည်းမြောင်းတတခက်တာရှိနေတာ။မိုးရွာသေးဆိုရင်တော့တောင်ကြရည်များနဲ့ပြည့်စုံပြီးတော့လေမိုးရွာနေတဲ့အချိန်တွင်းမှာလည်းချောင်းကန်တစ်ဖူးထီလည်းရည်ပြည့်ပြီးတော့ရည်များကလည်းဒလဟောအချိန်ပြင်းစွာနဲ့စီစဉ်နေတတ်ပါလေ။ဥရုရာသည်တောဟုမိဆိုတဲ့ဇာတ်ကလည်းအလွန်မှန်တယ်လေကျွန်တော်တို့အရက်မှာလဲရှေးရခင်ကျွန်တော်ငယ်စဉ်ကတည်းကရာသီဥရုဇံကိုခံရတာလေနေပါတယ်နောက်ပိုင်းမှာတော့တစ်ပွားများအတိုင်းဆမရှိခုတ်ထစ်နေကြခြင်းကြောင့်လေတစ်ပင်ကြီးများမရှိပြီးတော့လေပြင်းတန်တွေကောက်ွယ်ပြီးတဲ့တစ်ပင်များမရှိမုန်တိုင်းဆိုရင်လဲတိုက်ခတ်ခံရတယ်လို့မိုးရွာသွားရင်လဲတစ်ပင်ကြီးများမရှိတာကြောင့်တောင်ပေါ်ကကျလာတဲ့ရေများကလည်းချောင်းထဲကိုအရှိန်နဲ့စီးစင်းမိုးရွာသည်ဆိုရင်တော့ရေတွေကလည်းရွာထဲမှာရေတက်ပြီးတော့ဒုက္ခရောက်ကုန်တာပေါ့ရေနဲ့တူပါလာတဲ့မွေဆိုးများကြောင့်လဲအသက်ဆုံးရှုံးရတာများလဲရှိကြပါတယ်ကျွန်တော်တို့သွားနေတဲ့ချောင်းပေးတစ်ချောင်းမှာလေရွာငယ်လေးများကိုတွေ့ရတယ်။တောင်ယာလုပ်ငန်းကိုင်းလုပ်ငန်းများလောက်ကင်နေကြတဲ့ရွာလေးများဖြစ်ပါတယ်။တနေကုန်ခီးဆက်လာကြပြီးညနေပိုင်းမှာတော့ဆေးရိုးကြီးလိုခေါ်တဲ့ရွာကိုရောက်ပြီးကျွန်ုပ်ရဲ့အသည့်မိတ်ဆွေအိမ်မှာတညာအိပ်ပြီးတော့ခီးဆက်ခဲ့ကြပြန်တယ်။နောက်တနေ့မနေ့မိုးလင်းတာနဲ့ရွာကနေထွက်ခဲ့ကြပါတယ်။အကိုကြီးဟိုကြောက်တုံးကြီးဟာရာဇဝင်စင်အိုးကြီးတွေပုံစံများဖြစ်နေ။အဟိုမှာလည်းကြောက်လေကြီးတစ်စင်းပြ။မဲလုံးနဲ့တာဝါကတော့ရာဝင်စင်အိုးကြီးပုံဖြစ်နေတယ်။ကြောက်တုံးကြီးတစ်လုံးနဲ့ကြောက်လေကြီးကိုကြည့်ပြီးအံ့ဩစကားပြောလိုက်ပါအပြောတန်ကြဘူးတာတော့ဒီအရက်ကိုရှေးရဘယင်တပါစစ်ရှုံးလို့ရှောင်ပြေးလာတယ်လို့ကြားဘူးလေ။မစက်ရာသမင်အရတော့ဟုတ်မဟုတ်တော့မသိဘူးကွာ။ဟုတ်မယ်ထင်တယ်ကိုကြီးရဲ့။ဟိုမှလည်းတောကုန်းရက်ပင်ငရုတ်ပင်တရက်ပင်တွေပေါက်နေကြတယ်။လူတွေနေသွားတယ်ပုံ။ရှေးတော့ကတော့လူနေသွားလားမသွားလားတော့ငါလည်းအတိအကျမပြောတတ်ဘူးတာဝကြီး။လူခါတော့အမြင့်ရှိတဲ့ငရုတ်ပင်ကြီးများကလည်းတောထပေါက်နေသလိုတောကုန်းရက်တရက်ပင်များပေါက်နေတဲ့နေရာကိုကျွန်ုပ်တို့လည်းရောက်ခဲ့ပါတယ်။တော်ကွန်ရက်များကလည်းအရွက်သေးပြီးတော့အရသာဆက်တာကြောင့်လူကလည်းမစားကြောက်။မယုတ်ပင်းကြီးများကလည်းမြေစည်းမြေရိုင်းမှာပေါက်နေတာကြောင့်လဲအားကောင်းရှင်တန်စွာနဲ့အသီးများပြုတ်ခဲစွာရင့်မဲ့နေတာရှိပါတယ်။တရက်ပင်များကလည်းတီးကင်းများစွာရှိနေကြပြီးတာဝနဲ့မဲလုံးကတော့လက်လန်းမိသည်များတရက်သီးများကိုခူးပြီးမယုတ်သီးများကိုလည်းခူးဆွနေကြတာပေါ့။ထိုချိန်မှာတော်တွင်းကနေလူကြီးတဦးကတော့ကျွန်ုပ်တို့ရှိရာကိုရှောက်လာနေတာတွေ့လိုက်တယ်။ထိုလူကြီးကလည်းကျွန်ုပ်တို့ရဲ့ဘေးမနီမိုးလေးမှာရက်တံပြီးတော့စကားဆက်တင်ပြောတယ်။လူလေးတို့ကဒီရက်ကမဟုတ်ဘူးထင်တယ်။ဟုတ်တယ်ဗျ။ကျွန်တော်တို့ကအမဲလိုက်မုတ်ဆိုးတွေပါ။ဟောထင်တော့ထင်နေကွ။ဒီနေသားတွေဆိုရင်ဒီနေရာအသီးနှံတွေမခူးရဲကြဘူး။ဘလို့ပါ။ဒီနေရာအသီးနှံတွေမခူးရဲကြဘူးဟုတ်လား။ထိုလူကြီးထံကနေထူးဆန်းတဲ့စကားကြောင့်လဲငရုတ်သီးနဲ့တရသီးများခိုးယူနေကြတယ်။မဲလုံးနဲ့တာဝါကလည်းခူးလက်ဆာအသီးနှံများကိုဆက်မခူးပဲရက်ပြီးတော့ထိုလူကြီးပြောလာမဲ့စကားများကိုနားဆွင့်နေကြပါလေ။ဒီနေရာကိုနန်းရကုန်းလို့ခေါ်တယ်ကွ။ဒီနေရာအသီးအနှံခူးဆွသူတွေကလည်းအချောက်လန့်ကြုံရပြောရရင်တော့ဒီနေရာပရလောကသားတွေရှိတယ်လေသူတို့နေရာအသီးနှံခူးတာမကြိုက်လို့ပေါ့ဟောကျွန်တော်တို့လည်းမသိလို့ခူးမိတာပါအခုတော့ပြန်တောင်းပန်ရတော့မှာပေါ့ထိုလူကြီးကလည်းကျွန်ုပ်တို့သတိပေးစကားပြောပြီးဒီပြိုင်နဲ့တော်တွင်ထဲကိုပြန်ဝင်ရောက်ပြီးတော့ပျောက်ွယ်သွားပါလေဟောကျွန်တော်တို့ကတော့ဒုက္ခပဲဗျာဘယ်လိုလုပ်ကြမလဲကိုကြီးဟောပြဿနာပါပဲအလကားနေရင်ထိုင်ရင်တိုင်းနဲ့ပြဿနာရှာသလိုဖြစ်နေပြီဒီအသီးနှံတွေကိုတနေရာမှာပဲထားလိုက်တော့မဲလုံးနဲ့တာဝါကမျက်နှာငယ်လေးနဲ့ကြောက်လန့်ဟန်နဲ့ပြောလာကြခြင်းပဲဖြစ်ပါတယ်။ထိုအချိန်မှာတောတစ်ခုလုံးကလည်းမိုးမောင်ကျလာသလိုဖြစ်ပြီးတော့တရက်ပင်းကြီးများကလည်းလေးမတိုက်ဖဲနဲ့တဝုံဝုံနဲ့လှုပ်ခတ်လာကြတယ်။ကျွန်တော်တို့ဘေးဘဝင်းကျင်တောများအနေနဲ့တစ်ပင်းကြီးများလဲကြတန်တွေကိုလည်းကြားရပါတယ်။အနောက်ရောက်တောကြောင်ကြီးများကလည်းတရက်ပင်ပေါ်မှာဟိုခုန်ဒီခုန်ပြီးခုန်ကူးနေကြတာ။အချောက်လန့်ကတော့စတင်နေပြီဖြစ်ကြောင်းကိုသိရကြော်လေ။မဲလုံးနဲ့တာဝါကတော့ကျွန်ုပ်အနီးနားကိုပြေးကပ်လာကြတယ်။ဟောဘာမှမကြောက်မိပါနဲ့ကွာ။မသိလို့ခူးမိကြောင်းကိုလည်းတောင်းပန်စကားပြောလိုက်ကြ။ကျွန်တို့တွေဟာဒီနေရာအကြောင်းမသိသူတွေမို့လို့ဒီနေရာအသီးနှံတွေကိုခူးဆွမိခြင်းသာဖြစ်ပါတယ်။ဒီတွယ်လဲဒီနေရာမှာရှိတဲ့သူတွေကိုစိတ်ဆိုးဒေါသဖြစ်သွားခဲ့ရင်တောင်းပန်အပ်ပါတယ်။ကျွန်တော်တို့လည်းတော့မခူးတော့ပါဘူး။မတိလို့ခူးဆွမိတာတောင်းပန်ပါတယ်။ခွင့်လို့ပေးပါ။ပထမတစ်ချိန်မတိလို့ဖြစ်သွားတာမလို့တစ်ချိန်တော့ခွင့်လို့ပေးပါ။နောက်မဖြစ်စေရပါဘူး။တောင်းပန်ပါတယ်ခင်ဗျာ။ကျွန်တော်ရဲ့နောက်ကနေတာဝါနဲ့မဲလုံးကလည်းအတန်ကြေကြေနဲ့အော်ဟစ်ပြီးတော့တောင်းပန်ကြိုက်ပါတယ်။ကျွန်တော်တို့ကလည်း၃ချိန်၃ခါတောင်းပန်ပြီးတဲ့အခါမှာတော့ပဝင်းကျင်ကလည်းအခြေအနေတွေပြောင်းလဲလာခဲ့။မိုးမောင်ကျနေတဲ့ပဝင်းကျင်ကလည်းတဖြည်းဖြည်းကြည်လင်သွားသလိုတရက်ပင်များလှုပ်ရှားနေခြင်းကလည်းတီကင်နဲ့ရက်ပြီးတော့ငြိမ်သွားအပင်များလဲကျနေတဲ့များကလည်းပျောက်ကွယ်သွားပါတယ်ကျွန်တော်တို့ကလည်းခူးထားတဲ့အသီးနှံများကိုတနေရာမှာစုပုံခိုင်းပြီးတဲ့ခါမှာတော့ထိုနေရာကနေထွက်ခွာလာခဲ့ဟာတော်သေးတာပေါ့တောင်းပန်လို့အခြေအနေတွေငြိမ်သွားလို့ပေါ့ကြောက်စရာကောင်းလိုက်တာ
ဟုတ်ပါဗျာအချင်းတွေကလည်းချက်ချင်းပြောင်းလဲသွားတာဗျကျွန်တော်ကတော့ဂူတီကိုကြောက်တော့မယ်ဗျလမ်းမှာတော့မဲလုံးနဲ့တာဝါလည်းတောင်းမောက်ချင်းအတွက်လည်းကြောက်လန့်စကားတွေပြောကြပါလေအေးဒါမျိုးတွေကတော်တွင်ထဲမှာဖြစ်တတ်ပါလေကွာမင်းတို့မကြုံမှုသေးလို့ပါလာကွာဒီမှာခဏနိုင်နေနဲ့အဲငါတို့အခုဖြစ်သွားသလိုအဖြစ်မျိုးစင်တူတဲ့အကြောင်းကိုလည်းဖြစ်ပြတခုပြောပြမယ်ကျွန်တော်တို့ကလည်းတပင်းတပင်းအောက
ကျွန်တော်တို့ရဲ့ဒီမှာတော်တွင်နေရရွာငယ်လေးတယောက်ဖြစ်ပြီးအင်ဂျီကလည်း20ခန့်ရှိပါတယ်တိုင်နဲ့တိုင်ကလည်းအနေငယ်လှမ်းဝေးတဲ့နေရာမှာရှိပြီးအစီအစဉ်တကြားတီထောင်ထားခြင်းမဟုတ်တဲ့ရွာမဟုတ်ပဲဟိုတိုင်အင်ဒီတိုင်တီထောင်ထားခြင်းပဲဖြစ်ပါတယ်အိမ်များကလည်ကြားရံဟုကြောက်တဲ့အတွက်လည်းခြေရန်ရှိအိမ်များကိုစောက်လို့ကြတယ်ရွာသားများကတော့တောင်ရခုတ်ထင်စိုက်ပျိုးခြင်းအမဲလိုက်ပြီ
ပြောများစုဝေးပြီးတော့လေတော်တွင်းနဲ့ဝင်ဟင်းဒီဟင်းရွယ်ရှာခြင်းထင်းခွေခြင်းများကိုလည်းပြုလုပ်ကြတာပေါ့အတနေ့မှာတော့တိန်ကုန်းရွာအပြိုကြီးခင်တန်းနဲ့အပြိုလင်းကားရောက်တူကလည်းတော်တွင်းနဲ့ဝင်ဟင်းဒီဟင်းရွယ်ရှာရင်းနဲ့ထင်းလဲခွေရင်းဆိုပြီးလူစုပြီးရွာနေထွက်ခဲ့တယ်မိမေသားကြီးများဆိုတော့လေတော်လာနေကြမလို့လေတော်တောင်များမလို့လေအเจ้าလည်းမရှိပဲတချင်းဆိုသူကဆိုကြီးသားရှိသူများကလည်းသူကြီးသား
ตัวเองเตะว่าหน่วยจีนหน่วยมียาอุเลตัวด้วยเนี่ยเนี่ยคู่อยู่ยาดลูอุยยันตาวยามียาใส่เบี้ยมีนี่ยาอุเลข้าไม่ยาบาร์ตัวด้วยมีคนในทางนี้ได้ตากล้องมิวส์อะไรมุสุมียาตัวดอกเส้นปีดลูยาดีไล่ดีเนี่ยมียาอุเลเจี๊ยดคู่ลูกเพี้ยนี่ตัวมีลองบีซ่าเชียงมียาอุเลกระเรียนมียาประเทศสัปเหร่มียามีลองมีนี่ยามารออสีป่าวนี่ได้จ่าเลยลีประเทศสัปเหร่อเราหน่วยยาดีส่วนอุปยันเพี้ยมียี่อันนี้ทั่วขึ้นไปดอกเปลี่ยนละจ้าอุยยาดี
กระนั้นอยู่รอหน่วยยาดีมาอาสามยาบีรอมวยยาดีมารออู้ตู้อยู่จ้ะแต่ช่วงนี้ยามารออู้ทูทองบีรออาชาวแลมบีเจ้าสาระจ้ะเลยยอดูเมงเลียมาเลยประเทศสับเปลี่ยนมาอู้ฐานเนี่ยตู้อยู่จ้ะตุลูกระนั้นอยู่มาเนี่ยแต่ช้าอยู่มาอู้เลยคู่เนี่ยจ้าบาร์เลยแต่สุดที่ยาตัวยังยาเนี่ยเราไม่รู้เลยตัวด้วยเนี่ยเห็นชาวแม่เนี่ยยาดานเนี่ยลูกสุขเวียบีรอเห็นชาจ้ะเดี๋ยวเนี่ยเดี๋ยวเอาไว้คุยตัวจีโม่เพนเนี่ยข้อดันอ
chang chi mi ba de tu twei lai ya da ro lu pong san a ywe sa tai tu nyi swa thu sit tha de yauk thu ta khu ko twei lai de ne yang ne le yauk thu ye myet long mya win let twa bi nwe nwe ya le sait win za swa ne yauk thu ani yo to kat chi mi ba paw ani yauk daw ma yauk thu wa le mai ma ti yauk ye yauk thu man ti lai de la ba daw ko ni han tha ma min thami a wet sa mya wit sin tha paw yauk thu wa le nyi nya le chauk da paw ma yet ni ba de kai twe san tat ji de kha ma ro chauk da wo thu sit tha man le ti lai ညလုံးကိုကြည့်မိတဲ့နွယ်နယ်တယောက်ကတော့ရင်တရင်းနဲ့ခုံသွားပါတယ်။ဟုတ်ပါမလားလို့တွေးပြီးတော့တေချာပြန်ကြည့်တော့လေသူ့အမြင်မှန်မှားကြောင်နွယ်နယ်ကလည်းသိလိုက်တယ်လေ။အဲရုပ်ထုရဲ့မျက်လုံးများကလည်းအနီရောင်ကြောက်များကိုထည့်ထားတာတွေ့ရတယ်။နွယ်နယ်ကတော့မြို့မှာကျောင်းတက်ဖူးရမှာတော့တန်မိုးကြီးရဲ့ရန်နာပစ္စည်းများအကြောင်းကိုလည်းမြင်မှုကြားမှုသူတယောက်ဖြစ်။အခုမင်းသမီးမျက်လုံးကကြောက်နေရလဲတန်မိုးရှိနိုင်ကြောင်တွေးပြီးတော့လောဘစိတ်တွေကလည်းတရိပ်ရိပ်တက်လာခဲ့ပါတယ်။အခုကြောက်နေနှလုံးကလည်းတန်မိုးမရှိရင်လည်းသူ့အတွက်နစ်နာစရာမရှိ။အကယ်၍တန်မိုးကြီးကြောက်များသာဖြစ်ပါကချမ်းသာမဲ့အရေးကိုတွေးပြီးတော့လေလောဘစိတ်ဝင်နေခြင်းကြောင့်လေကြောက်နီနှလုံးကိုဖြတ်ထုတ်ယူရင်လည်းတွေးလိုက်ပါလေအဲဒါကြောင့်လေကြောက်ကိုထုတ်ယူရန်ဗရက်စာတူးတဲ့ဓမြောင်တူလေးကိုထုတ်ယူလိုက်တယ်ရုပ်ထုနီးကတဲ့အခါမှာတော့နည်းနည်းအရက်ကလည်းအနှဲငယ်တူနေ၍ကြောက်နီကိုထုတ်ရန်အခက်ခဲတွေ့နေတာကြောင့်လေဘေးဘီကိုကြည့်ပြီးလိုက်ရှာကြည့်လိုက်တော့လူတယောက်ဖက်စာရှိတဲ့ကြောက်တုံးတုံးကိုတွေ့တာကြောင့်လေလှိမ့်ပြီးယူလာကြောက်တုံးဘောကိုမတ်တက်ရက်ပြီးတော့ဓာဦးနဲ့လေကြောက်ကိုထုတ်ယူရန်စူးစမ်းလိုက်ပါတယ်တို့ရမှာကြောက်သားမှမြုပ်ထားတဲ့ကြောက်နီကလည်းအလွယ်တကူထုတ်မရတာကြောင့်နည်းနည်းတယောက်ကတော့အခက်တွေ့ရပြန်တယ်လေကြောက်တုံးဘွားနေပြန်ဆင်းလက်တကင်စာအရွယ်ကြောက်တုံးတုံးကိုရှာပြီးတော့လေဓာယိုးဖင်ဒိတ်ကိုကြောက်ခဲနဲ့ရိုက်အကြောက်နီရဲ့အောက်ခြေအဆက်နေရာများကိုရိုက်ရမှာတော့မကြခင်မှာကြောက်နီတလုံးကလေဓာဦးနဲ့ကလော်စင်ကျွတ်ထွက်ပါလာပါတယ်လူတယောက်ရဲ့မျက်လုံးအရွယ်စားကြောက်ကလည်းနွယ်နွယ်ရဲ့လက်ဝါးပြင်တစ်ခုလုံးသွေးရောင်နှွှမ်းချုံလေးရဲ့ရှိနွယ်နွယ်ကလည်းဝမ်းသာလောဘစိတ်နဲ့နောက်ထပ်ကြံနေတဲ့ကြောက်နီတလုံးကိုပထမနီးတိုင်းထုတ်ယူလိုက်ပြီးကြောက်နီနှလုံးကိုကြည့်ပြီးတော့အားရဝမ်းသာရှိနေပါတယ်ဖိုခါမှာပဲတယောက်နဲ့တယောက်အချက်ပြအော်ခေါ်တန်များကြောင့်လေနွယ်နွယ်ကတော့ကြောက်နီနှလုံးကိုဟင်းရွက်ထဲတဲ့ပလိုင်းရဲ့အောက်ခြေမှာထည့်လိုက်ပြီးအပေါ်ကနေဟင်းရွက်များနဲ့ဖုံးထားလိုက်။ရွာသူဖော်များထံသွားရန်ဟန်ပြင်းနေတဲ့နွယ်နွယ်ကတော့ရုပ်ထုကိုအမှတ်မထင်ကြည့်လိုက်ပြီးတော့အံ့ဩထိတ်လန့်စိတ်ဝင်စားသွားတယ်။ရုပ်ထုရဲ့မျက်လုံးနှလုံးနေရာကနေကြောက်နီကိုထုတ်ယူလိုက်ခြင်းကြောင့်လည်းဟောက်ပတ်ကြီးဖြစ်နေပြီးမျက်လုံးနှလုံးနေရာကနေသွေးများစီးကျနေတာကိုလည်းအံ့ဩပွေရမြင်တွေ့လိုက်ပါတယ်။ကြောက်လန့်စိတ်တွေဝင်လာပြီးနွယ်နယ်တယောက်ကလည်းထိုနေရာကနေတချို့တွေပဲပြေးထွက်လာခဲ့။ရွာသူအဖော်များနဲ့စုံရန်တတ်မှတ်ထားတဲ့နေရာအရောက်
တခြားသူများလည်းအားလုံးရောက်နေကြပြီဖြစ်ပါတယ်။အော်နင်းနေရဲ့ငါတို့ကနင်းကိုစိုးရိမ်နေတာခေါ်မကြအော်မကြနဲ့ဘာများဖြစ်နေပြီလဲလို့ငါတို့ချက်ပေးအော်တန်ပြူတာမကြောက်ဘူးလားတချက်မှလည်းတုံ့ပြန်တယ်မပေးဘူးနော်။အေးနောက်နင်းဒီလိုလုပ်ရင်တော့ငါတို့တော့တိုင်နင်းကိုမခေါ်တော့ဘူးနော်။ဟုတ်ပါပြီမခင်တက်ရဲ့ခေါ်တန်ကြပြီးတော့ပြန်ပြီးတော့မတုံ့ပြန်နိုင်တာမွေနဲ့တွေ့ပြီးတော့ကြောက်လို့အတန်တောင်မထွက်ဘူးဖြစ်သွားတာအဲ့ဒါကြောင့်လည်းပြန်ပြီးအတန်မပေးဖြစ်တာပါစိတ်မဆိုးကြပါနဲ့တော့နော်တကယ်တော့တောသူဖြစ်ပြီးတော့မွေကြောက်ရတယ်လို့မွေနဲ့တွေ့တာများစကားတွေထည့်ပြောနေသေးတယ်အပြိုကြီးခင်သက်ကလည်းနွယ်နွယ်ကိုအပြည့်တင်စကားပြောနေခြင်းဖြစ်ပါတယ်အကယ်၍မိန်းကလေးများတစ်ခုခုဖြစ်သွားရင်ခေါင်းဆောင်ဖြစ်တဲ့သူ့အပေါ်မှာလည်းဝိုင်းပြီးတော့အပြည့်တင်ခံရမှာပဲဖြစ်တယ်နွယ်နွယ်ကတော့ရွာပြန်လာရလမ်းတစ်လျှောက်မှာပျော်လွန်းလို့ကောက်ခုံကျင်စိတ်ပြီးဖြစ်နေပါတယ်သူ့စိတ်တွင်းထဲမှာတော့တခြားလူများသူ့ဟင်းပလိုင်းတောင်းထဲမှာကြောက်နေနှလုံးထည့်ထားတာကိုရိပ်မိသွားမှလည်းစိုးရိမ်စိတ်ဝင်ပြီးတခြားသူများရဲ့နောက်ကနေသာလိုက်ခဲ့ပါတယ်ရောပြန်ရောက်တဲ့အခါမှာတော့အားလုံးကိုစီလမ်းခွဲပြီးတော့လေမိမိအိမ်ကိုပြန်လာကြတယ်။နွယ်နယ်အိမ်ရောက်တဲ့အခါမှာဝမ်းသာအားရနဲ့အိမ်မော်ကိုပြေးတဲ့ဘေဘီဝဲရကြည့်ပြီးတော့လေအိမ်တကားများပိတ်လိုက်ပါတယ်။ဟဲ့သမီးဘာဖြစ်လို့အိမ်တကားတွေပိတ်နေရလဲနေကင်းကြောင်တောင်းရင်ဘာဖြစ်လာလို့လဲ။အမေအဖေနဲ့ကိုကြီးရောပြန်မလာကြသေးဘူးလား။ဩတောင်ရတဲ့ကနေမှောင်ကန်ကြီးမှာအမဲပြန်ရတာလေ။ဒီနေ့မှပဲအထူးဆန်းလုပ်ပြီးတော့ဟွန်းတော်တဲ့ကနေအမောင်ပယောကများကတ်လာသလားဟဲ့။နွယ်နယ်ရဲ့မိခင်ကြီးကလည်းသမီးဖြစ်သူရဲ့ထူးထူးဆန်းဆန်းဖြစ်ပြက်နေပုံကြောင့်လေစိုးရင်စိမ့်နဲ့သမီးဖြစ်သူကိုကြည့်နေပါ။အိုးဝမ်းသာစရာပြောစရာရှိလို့အမေဒီမှာကြည့်ပါဦး။ဟင်?နွယ်နွယ်ရဲ့မိခင်ကြီးကလည်းနွယ်နွယ်ပြလာတဲ့ကြောက်နီနှလုံးကိုကြည့်ပြီးတော့မျက်လုံးအပြူးသားနဲ့ပါးစပ်အဟောင်းသားဖြစ်နေပါတယ်။ဒါတွေဘယ်ရရတာလဲသမီး။ခိုးလာတာလားဟင်?ဖျားဖျား။အိုးအမေကလည်းဒီလိုတန်ဖိုးကြီးတဲ့ပစ္စည်းကဒီရောမှဘု து ရှိမှရှိမှလဲ။တောထဲမှာကန်ကောင်းလို့ရလာတာ။စိုးရင်စိမ့်နဲ့မေးလာတဲ့မိခင်ကြီးကိုလည်းနွယ်နွယ်ကတော့ကြောက်နီနှလုံးရလာတဲ့အကြောင်းကိုပြောပြလိုက်ပါတယ်။ဟဲ့ဒီအကြောင်းတွေကိုဘု து ကိုပြောပြပြီလေ။အမေတို့လက်ထဲမှာဒီလိုတံမိုးကြီးပစ္စည်းရှိနေမှလူတွေသိသွားရင်တခိုးတမရံကြောက်ရတယ်။ဩသမီးဒီပစ္စည်းတွေရလာတာဘသူမှမသိဘူးအမေရဲ့။ကွက်ပြီးတော့ယူလာခဲ့တာ။အေးအေးအေးနင့်အဖေလာမှပဲဘာဆက်လုပ်မလဲတိုင်ပင်ရမယ်။အမေကတော့ဒီလိုတံမိုးကြီးပစ္စည်းကိုကိုယ်တိုင်ကိုကြအခုမှပဲမြင်ဘူးလား။ဘာဆက်လုပ်အောင်မှလည်းမသိပါဘူး။ဝမ်းတော်လုံးစုပြီးတော့လည်းဘာလုပ်လို့ဘာကမ်းမှလည်းမသိတော့ပါဘူးကွယ်။သမီးနှစ်ယောက်ကလည်းဝမ်းတော်လုံးစုပြီးတော့ညနေစာထမင်းပင်မချက်နိုင်တော့ပဲဖခင်ကြီးအလာကိုထိုင်ဆောင်နေကြပါလေ။ဆန်အိုးတွင်ထဲမှာထည့်ထားတဲ့ကြောက်နီကြီးကိုစိတ်မချစားနဲ့လည်းမကြခဏထုတ်ကြည့်မိ။အိမ်တကားကိုလည်းပိတ်ထားလိုက်ကြပါတယ်။ညနေဆောင်ချိန်မှာတော့နွယ်နွယ်ရဲ့ဖခင်နဲ့အကူကလည်းတောင်ရားနဲ့အိမ်ကိုပြန်ရောက်လာကြတယ်။အိမ်တကားပိတ်ထားလျက်တွေ့လာကြောင်လဲထိုင်နေကြတဲ့သားမီးကိုကြည့်ပြီးတော့လဲဖခင်နဲ့အကူကလည်းအံ့ဩနေတာပေါ့။နွယ်နွယ်ထုတ်ပြလာတဲ့ကြောက်နီနှလုံးကိုတွေ့ရတော့လဲသားဖနှစ်ယောက်အံ့ဩမှုနဲ့ပါးစပ်အဟောင်းသားရှိနေတာ။ကြောက်နီနှလုံးရလာတဲ့အကြောင်းကိုနွယ်နွယ်ကလည်းဒုတိယအချိန်ပြန်ပြောတာကိုစိတ်ဝင်တစားအံ့ဩမှုနဲ့နားထောင်နေကြတာပေါ့။နွယ်နွယ်ကတော့သူကြောက်နီရလာတဲ့ဇလန်းမှာရုတ်ထုအမျက်လုံးကနေသွေးတွေစီးကြလာတဲ့အကြောင်းကိုတော့ထိန်ချန်ထားလိုက်။ဟာတော်ရရရုပ်ကနေမျက်လုံးထုတ်လာတာဆိုတော့တခုခုဖြစ်မှာတော့စိုးရိမ်မိတယ်။ဒီရုပ်ကဘာလဲ။နောက်ကျောင်းနေရဘလို့ရှိလဲဆိုတော့မသိနိုင်ဘူးလေ။ဟိုးတော်ရလေဘာစိုးရိမ်စရာလို့လို့လဲ။ကျုပ်တို့သမီးနဲ့ထိုက်တန်လို့တောဆောင်နဲ့တောင်ဆောင်နဲ့တည်းကကူညီပေးလိုက်တာနေမှာပေါ့။တော်တသက်ကျုပ်တသက်တောတောင်ထဲမှာလှည့်ပတ်သွားလာနေကြတာဘာများရလို့လဲ။အယူသိပြီးတော့ကြောက်စရာကောင်းတာနေမတွေးစမ်းပါနဲ့မပြောစမ်းပါနဲ့။နည်းနည်းဖခင်ကြီးကလည်းစိုးရိမ်စိမ့်နဲ့ပြောတဲ့စကားကိုတော့မိခင်ကလည်းချက်ကြလက်ကြနဲ့တုတ်ပြန်စကားဆိုလိုက်ရမှာဖခင်ကြီးကလည်းငြိမ်ကြသွားပါလေ။နင်းနဲ့ဖခင်ဘက်ကဆွေမျိုးတယောက်ကလည်းမြို့မှာရှိနေရမှာတော့ထိုလူကိုအကူညီတောင်းပြီးတော့ကြောက်နီနှလုံးတော့ရောက်ရောင်းချကြမယ်လို့လည်းတိုင်ပင်လိုက်ကြပါလေ။မိသားစုလိုက်တိုင်ပင်ထားကြတဲ့စိတ်ကူးကလည်းသူတို့မိသားစုဖျားဖူးသွားမယ်ဆိုပြီးရွာမှာသတင်းလွှင့်ထားမယ်။အကယ်၍ကြောက်နီနှလုံးသာတန်ဖိုးကြီးကြောက်များမဟုတ်ပါကရွာကိုပြန်လာပြီးငကိုတိုင်းနေသွားကြရန်ဖြစ်ပါလေ။ကြောက်နီနှလုံးကတန်ဖိုးကြီးကြောက်များဖြစ်နေရင်တော့ရွာကိုပြန်မလာဘဲနဲ့မြို့မှာပဲအခြေချနေထိုင်သွားမယ်လို့လည်းတိုင်ပင်ထားကြတယ်။တမိသားစုလုံးကလည်းဝမ်းသာနေကြသလိုကြောက်နီနှလုံးရှိနေခြင်းကြောင့်လေနွေနဲ့အဖေနဲ့အကူကတော့တယောက်တစ်လှည့်ကင်းဆောင်ကြရန်တိုင်ပင်ပြီးဓာလန်များကိုကင်ပြီးတော့ညဘက်မှာလည်းတယောက်တစ်လှည့်ကင်းဆောင်ကြပါတယ်နွေနဲ့မိခင်ကြီးနဲ့နွေနဲ့ကတော့အိတ်တယ်ဆိုတာလည်းအိတ်မပြောကြဝမ်းသာစိတ်လှုပ်ရှားနေစဉ်မှာအိတ်လိုလည်းမပြောဘူးလေနောက်တည့်ရက်စီစဉ်စရာရှိတာစီစဉ်ပြီးမြို့တက်ရန်တိုင်ပင်ထားကြနွေနဲ့ကတော့အိတ်ရထဲမှာလူးလိမ့်နေရင်မိခင်နဲ့တစ်ချက်အိတ်ပြောသွားစေမှာတော့ထူးဆန်းပြီးတော့ကြောက်လန့်ပွဲရအိမ်မက်တစ်ခုကိုလည်းမက်ခဲ့ပါတယ်နွေနဲ့တယောက်ကတော့မြူချေများဆိုင်နေတဲ့တောအုပ်တွင်းကိုရောက်နေသူအနေနဲ့လည်းတခါမှမရောက်ဘူးတဲ့တောအတွင်းမှာကြောက်လန့်စိမ့်နေလေစန္ဒဝါဝါလျှောက်ပြီးသူရှင်မလန်မကန်းမှာတော့လူရဲတစ်ခုကိုတွေ့လာကြောင်းဝမ်းသာအားတက်ပြီးတော့လေထိုးနေရအောင်ပြေးသွားမိရှေးခေတ်မင်းသမီးအဝတ်စားများဝတ်ဆင်ထားတဲ့မိန်းမတစ်ယောက်ကတော့နွေနဲ့ကိုကြောပေးပြီးရက်နေတာဟိုဒီနေရာဘယ်နေရာလဲကျမဘယ်ကိုရောက်နေရလဲကျမကိုကူညီပေးပါရှင်နွေနဲ့ပြောစကားကိုတော့ထိုးမင်းမကတော့မကြားသည့်လားကြောခိုင်းရက်နေရာနေနွေနဲ့ကလည်း၃-၄ချိန်လောက်သူပြောစကားကိုတုံ့ပြန်မှုမရှိရံမြဲတမ်းရက်နေတဲ့ထိုးမင်းမကိုစိတ်မရှိစွာနဲ့ပခုံးကိုကင်လှဲ့လိုက်တဲ့အခါမှာတော့ထုံမိမရဲ့ခန္ဓာကိုယ်ကလေအလိုက်တင်လှဲ့ပြီးတော့နွေနယ်နဲ့မျက်နှာချင်းဆိုင်အနေထားဖြစ်သွားပါလေ။ဟင်?အော်မလေး!နွေနယ်ကလည်းကြောက်လန့်တကြားနဲ့အော်ရင်နောက်ကိုဆုံးမိတာပေါ့
ထုံမိမရဲ့မျက်လုံးကလည်းခြိုက်ဝင်နေပြီးတော့လက်လက်ဆက်ဆက်သွေးများစီးကြနေတာတွေ့ရခြင်းကြောင့်ဖြစ်နင်းငါမျက်လုံးကိုဖောက်ထုတ်ယူသွားတယ်ဒီတော့လည်းနင်းပြန်ပေးဆက်ရလိမ့်မယ်နင်းမျက်လုံးကိုအစားပြန်ရောရလိမ့်မယ်မလုပ်ပါနဲ့နင်းနဲ့ငါနဲ့အခုမှတွေ့တာလေနင်းမျက်လုံးကိုဖောက်တာငါမဟုတ်ဘူးနော်နင်းလူမားနေတာဖြစ်လိမ့်မယ်အမေထုံမိမလည်းလေးရတဲ့ပြရှိကိုတက်လာပြီ နောက်ဆုံးပြုနေတဲ့နွယ်နွယ်ရဲ့ရင်ဘက်ကိုစောင့်တွန်းလိုက်ရမှာနွယ်နွယ်ကလည်းဖင်ထိုင်ရဲ့လဲကြသွားပါလေ။အော်မလုံနဲ့မလုံနဲ့အာသမီးသမီးမဖြစ်တော့လေသမီးရေရေတော့လေရေတော့လေနွယ်နွယ်ကလည်းဖင်ထိုင်ရဲ့လဲကြသွားခြင်းတပြိုင်တည်းမှာပဲရှေလျားကောက်ကွေးတဲ့လက်သေးများကလည်းလက်နှစ်ဖက်ကလက်သေးများနွယ်နွယ်ရဲ့မျက်လုံးကိုဖောက်ထွင်းဝင်ရောက်သွားရမှာတော့နွယ်နွယ်တယောက်ကြောက်အားလန့်အ
mia pili mlalu dwe mi dole. To dwe li ale say guyen sana jang, gong yan lai biro jang ni nalong ne bada bi. Say soy lan biro, mate ima luwe dwe le bari. Eh? Papi dole miye? Ngalin lo da la madiba uta miye. Ah, mo bu, ayo dia yo la bong ni da. Badu le wa, ayo la bong ni da, eh? La toa ji yang da. Dari ta jang no, badu li le mati u. To chao ya ta ra ti lo, tam in la lo ni da, miya la mati u no, dari ta. ไอ้นายยังบอกตอนนี้ดูไอ้หัวเลยงั้นเลยเล่าตัวลุต้องเลี้ยงเราเล่าตัวมีอะไรมาหรอแต่มีตาสูงเลยเล่าลุยอย่าพี่ตัวไปเลยเนี่ยนายอย่าพากันอย่าเลยไอ้นายยังหัวเดียวอย่าลาบอกเด็กสูบีตาพี่ตัวเราแล้วนี่จะมีพี่อ่ะใครบีเราหลังหัวกันเอาเสียงอย่าเปลี่ยนไรเสียงเนี่ยนายมีกันอย่าเลยตัดที่ช้าจะอย่าเปลี่ยนไรไปเลยอ่ะพี่ตัวเราแล้วหลังกันตาพี่ตัวเราเลยถ้าเราช่างกันบีเราไอ้เอาก็เส้นตัวจะเสียมาหรอเนี่ยนายรู้ตามีเนี่ย
န်ရှိအိမ်ကိုလာပုတ်နိုင်တဲ့လူအရက်ကိုလည်းသူတို့စိတ်ထဲမှာအံ့ဩနေမိတာပေါ့ဟောအဖေဘာကြီးလဲဗျဟင်အိမ်ကောင်းရင်ပိုင်းပတ်ဝန်းကျင်မှာလက်နေတမ်းမီနဲ့ထွန်းကြည့်လိုက်တော့နေနေရဲ့အကိုဖြစ်သူမြင်လဲရတဲ့မြင်ကွင်းကြောင့်လည်းထုံနေရဖို့လက်နေတမ်းမီနဲ့ထွန်းပြီးဖခင်ဖြစ်သူကိုလည်းကြောက်လန့်စကားပြောလိုက်စင်မှာဖခင်ဖြစ်သူကလည်းလက်နေတမ်းမီရောက်အောက်မှာမြင်ရတဲ့မြင်ကွင်းကြောင့်လည်းဗဇက်အဟောင်းသားနဲ့အံ့ဩနေမိပါတယ်တားပါနေအောင်တွေးလိုက်ရတဲ့မြင်ကွင်းကတော့ထမ်းပင်လောက်မြင့်နေအရွက်တထွာလောက်ရှိတဲ့အမွေးအရှိပြီးရင်လည်းစဘာထဲတဲ့ပုတ်တောင်းကန်ရှိတဲ့ခေါင်းလက်ညိုးအရွယ်ခန့်ရှိပြီးတထွာခန့်ရှိတဲ့အစွဲပြီးရင်လည်းအကျန်းတော့ပကံလုံးခန့်ရှိတဲ့မျက်လုံးနီးနဲ့ကြီးမားတဲ့မကောင်းဆိုးဝါးကောင်ကြီးတကောင်ကိုတွေးလိုက်ရတော့ကြောင့်ပဲဖြစ်တယ်မကောင်းဆိုးဝါးကြီးကလည်းတားဖနှစ်ယောက်ကိုတစ်ချက်မြရက်တန့်ကြည့်ပြီးတော့ထွက်ခွာသွားပါတယ်မကောင်းဆိုးဝါးကြီးထွက်ခွာသွားပြီးတမိနစ်ခန့်အကြာရောက်မှာပဲကြောက်လန့်စိတ်ကြောင့်မှင်တက်နေကြတဲ့တားဖနှစ်ယောက်လည်းသတိဝင်လာပြီးအိမ်မို့တက်ပြေးကြတယ်တားဖနှစ်ယောက်ကလည်းသူတို့မြင်တွေ့လာတဲ့အကြောင်းတွေကိုနွယ်နယ်တို့တားမိကိုပြောပြတော့လဲတားမိနှစ်ယောက်ကလည်းကြောက်ရွံ့ထိတ်လန့်နေတာပေါ့နွယ်နယ်တို့မိသားစုကတော့ကြောက်လန့်စရာထိတ်လန့်စရာတွေနဲ့မအိပ်ဖဲနဲ့မိသားစုဝိုင်းဖွဲထိုင်ပြီးမိုးလင်းသည့်ထီလည်းငုတ်တုတ်ထိုင်နေခဲ့ပါတယ်မိုးလင်းတဲ့အခါမှာတော့နွယ်နယ်ဖခင်နဲ့မိခင်ကြီးကလည်းလိုအပ်တာကိုပြင်ဆင်တနေ့တာလိုအပ်သည့်ရများကိုပြင်ဆင်ပြီးတဲ့နောက်မှာတော့နောက်တစ်နေ့ခရီးထွက်ရင်အားလုံးအစင်သည့်ပြင်ထားကြောက်ပြီးဖြစ်ပါတယ်။ကြောက်စရာမကောင်းဆိုးဝါးကြီးမြင်တွေ့ခဲ့ရတော့လဲကြောက်နေနှလုံးကြောင်ကြောက်စိတ်များကလည်းပျောက်နေကြတာလေ။မကြခင်ချမ်းသာတော့မယ်ဆိုတဲ့လောဘစိတ်ကလည်းသူတို့စိတ်တွင်းထဲမှာကိန်းအောင်နေတာကြောင့်လဲကြောက်လန့်စရာများကိုလည်းမေ့လျော့နေကြခြင်းပဲဖြစ်ပါတယ်။ညကလည်းပိမ့်ပိတ်အောင်မှောင်မိုက်တယ်။ညဆယ်နာရီခန့်သာရှိသေးတော့လဲတိမ်ကုန်းရွာတရွာလုံးကလည်းလူတန်သူတန်မကြရပဲတိတ်ဆိတ်နေကြတာ။တရွာလုံးကလည်းအလုတ်ကျန်းလုတ်ကင်သူများမဟုတ်လို့မနဲ့စောစောထလုံငန်းဝင်ဝင်ကြရပြီးတော့ညဘက်စောစောအိတ်ကြခြင်းပဲဖြစ်ပါတယ်။တိမ်ကုန်းရွာမှာနေစဉ်ဟောင်းနေကြ၊ဦးနေကြခွေးများကလည်းယနေ့မှာတော့တိတ်ဆိတ်ငြိမ့်သက်စွာရှိနေတာ။ပိုးပြည့်အော်တန်၊ညမှာကြက်စားတဲ့ညငှက်အော်တန်များကလည်းထုံညမှာမကြောက်ဘူးလေ။တရွာလုံးကလည်းတုတ်တန့်တစားပြင်လာတိတ်ဆိတ်၆ကတ်စွာရှိနေတဲ့ညပါ။နနေရဖခင်နဲ့အကိုဖြစ်သူကတော့စီမီခွက်ကြီးထွန်းပြီးတော့ကင်းဆောင်နေကြတယ်လေ။လူငယ်ဖြစ်တဲ့နနေအကိုကလည်းညအေးပြတ်ထားတာမလို့လဲငိုက်မီးနေတော့လေ။ဖခင်ဖြစ်သူကတော့လှန်ဦးဘေးနားချပြီးအကျန်းရီအိုးတအိုးကိုလည်းတစ်ခွက်ပြီးတစ်ခွက်ငှဲ့တောင်နေတာပေါ့။နေနေရတော့အစပထမအိတ်မပြောပဲရှိရာနေအဖျက်ခနဲ့လန့်တို့လာခဲ့ပါလေအိမ်မဆိုးများထပ်မမတ်တဲ့အတွက်လဲစိတ်သက်သာရာရနေရပါတယ်တဘောတဘာသွားလို့တာကြောင့်လဲလက်နေတံမီကိုယူအိမ်ငန်းထဲကနေထွက်ခဲ့တယ်တမီးဘယ်သွားမလို့လဲအပေါ်ဘာသွားဖို့အောက်ခဏဆင်းမလို့ဖေးရဲ့ဟိုတယောက်ထဲသွားလို့ရလားကြောက်ရင်အဖေအဖော်လိုက်ခဲ့မယ်လေဩကို့အိမ်ဝိုင်းနဲ့ကိုဘာလို့ကြောက်အောင်မလဲအဖေရဲ့ငငယ်ကလေးကလဲသွားလာနေကြပြီဩအေးအေးတခုခုအရေးကြောင်းကြောက်ရင်လှန့်အောင်လိုက်တော့တမီးနေနေရလဲဖခင်ကြီးနဲ့စကားပြောဆိုပြီးတော့လက်နေတံမီလေးထွန်းပြီးအိမ်အောက်ကိုဆင်းခဲ့ပါတယ်။အိမ်နဲ့အိမ်သားကလည်းတမီနစ်ခန့်သွားရတဲ့အကွာဝေး။နေနေရတော့အပေါ်ပါသွားပြီးတော့အိမ်ဘက်ကိုပြန်လှည့်လာစင်မှာတော့သူ့ရှေ့မှာကြောပေးပြီးရက်နေတဲ့မိမတစ်ယောက်ကိုတွေ့ရတာကြောင့်လဲရင်ထိတ်သွားပြီးတော့ခြေလမ်းများရက်လိုက်ပါတယ်။ခြေလျားမဲနေပြီးအုံကောင်းလာတဲ့စံတွေရှေးခေမင်းသမီးတစ်ယောက်ဝေစားများနဲ့ရှိနေတဲ့မိမတစ်ယောက်လေနေနေလဲဖျားတားလိုက်မိပါတယ်။အခုသူမြင်တွေ့နေရတဲ့မိမအိမ်မက်တွင်းထဲကသူ့မျက်လုံးကိုထိုးဖောက်သွားတဲ့မိမနဲ့တထီရတဲ့တူညီနေတော့ကြောင့်ပဲဖြစ်တယ်။ကြောက်ခိုင်းထားတဲ့မိမကလည်းနွယ်နယ်ဘက်ကိုတဖြည်းဖြည်းနဲ့လှည့်လာတယ်လေ။နွယ်နယ်လည်းကြောက်လန့်စိတ်များတကူလုံးတုံတက်ပြီးတော့လက်နေတံမီးကလည်းသူ့ဘက်လှည့်လာတဲ့မိမမျက်နှာကိုတက်တက်ထွန်းလျက်ရှိတယ်။
เมียหลวงอะไรเข้าไปพี่เนี่ยพี่รอเมียหลวงนี่หลวงนี่ยานี่ตัวเองเสียเงินสี่จังนี่เลยไม่มาเตี้ยทุ่มไม่มาเอาเนื้อเนื้อตีเลยกองหลวงแกเนี่ยตัวมาเมียหลวงทุ่มไม่มาทุ่มเผาเขยจังเลยเจ้าเล่นส่วนเนี่ยไม่อยากหนีมีเนื้อเนื้อเลยเจ้าเล่นสิเนี่ยพี่รอเลยตัวยามาโรตัวมาเย่เช่าก็เลยตะลำมาเป็นไม่ยุ่ยแต่งงานชีพี่รอเอาให้จีเลยตัวยามาเลยยิ่งไปตัวยานี่ลาเรอแต่เลยเลยเจ้าตัวมาเตี้ยสูบี่รอเปล่าเกี่ยงเลย
lain, maju katan ni sekarang sulan yang terpilih ni. Ini biar macam jibin malo, mesti cina yang ni memang dia. Jika ni ada nama kandang, oh hebi lo, nenek siapa, udah biasa lah. Nenek ni mana tete uang yang biro, tapi jika ni ada mana aku kocir, tapi jika ni ada mana lom, nanti mana bau. Cita ni ada kau suai jaya malo, nenek dia nak jenis apa orang ni? Jika orang ni ada jauh tuh kau malo, jika ni orang nenek ya orang jauh ni, nenek ya mibang na bane aku pihdu yau lah jauh biro. Nenek ni apa tuh kandang abi, nenek ni tuh jenis siapa ni de, tadi ni de nenek aku pihdu le, yang tuh mana tuh le abai. Nenek ya bima le, betul mana si mana? Jika ni ada kandang lebi mana tuh abai si de le. Nenek ni lom pahok kena jang le, tapi dah tu yang tuh mana si ni jauh. Si si aku ibu kopi dom ni lom si si jilai do. Nenek ni lom zalom pahok tuh kandang apa jang le ti le. Nenek tadi ala jima, tu mah ye nenek lom song song tuan mana ti biro le. Pih mesai nai si ni lapo. An aja kau ni tercakar om mana mulai jima, tensi buat hari ni amaro. Jang ni nenek lom ala tuh zan zan le biasa tuan jah. Nenek ni lom pahok tuh yudo ala ti ya kau, si miu miu song zan jah do le. Nenek dah jah le ti le, bo mana ala jang le lesho le abar. Jauh ni nelayan biasa semu, nenek ayam nelayan nelayan, apa kau yang mula le? Mida tu biasa nak aku apa? Nenek dan jah si ni dole, loji nenek apa le? Biasa ni dia lor yang ni time apa? Tu yang maro nenek dia udah ti le, lewat cek aku le, si biasa le. Mena mih yau tua nelayan apa? Tapi sentar le jauh ni nelayan tau yu mih, tau dua le biasa biro, tu mah ayam nelayan labian tau yu jenuh le, biasa dua mih jenuh apa? Jono jabu le nelayan yau sah zalan le, terlalu apa le gua? Ha, jauh siapa ibala kau iya? Mena mih yau tua nelayan tau yu mih lo, nelayan biasa biro tau yu kan? Hamu rabi ye kura uli lo wala. Jono ye zalan sonda maro tawa biola le sekarang apa? Otane, adi mena mih yau tua ada gua ni dah la. Tu ye yazuin naujang, belu si ni ala gua ye. Mena mih yau tua ye yazuin naujang o, mena lo seguin zalu ngale mian gak bule. Tapi mek kaya kan si nenek biola mena mih yau tu ti si yau tua jilo le. Yau tu dong si mana uga, lu jilo le biola le. Dulu we syarat ni ya luar la. Yau tu apa ni ya sui tua la le biola bukak de. Yau tu dong macam amat biro maro, yau tu tamain sura le tiba we la we bo. Atas tu ni tiga sari ya, beri di megon apa si ni mabo nongui. Mena apa tawa ya? Takar le loga ima ledui yowari tu bodi ya. Tapi ya pihon suai no tiban tu bodi ane tadi biarlo meyar apa pihon dia meyai bego. Kek, mohon le bibi gua cing le menero takong leisha jazu. Jono tu siapa tu mewa le para loga tan nemi ane tadi wulan kumi ane desen. Mena mewa tu ane jauh ni melon melon tong mibi melon biar bi pahkan le meyma dia jauh. Jono tu le tawa lo biar bi maro meyai pihon doa tu ane usalle wingai jawaro le. Jono cina ane aku tensa pike le selan liaro. Saya itu mewolinga jeda thare musuh putih ni, ni lom ayah sah sura zalan ibu pi barai kamyah. Nautai le belu segmen zabe kau ni zalan itu tolin tensa pi mesura. Sang mew kan zan nasi abi jabang kamyah. Nasi abi kejar le berita mian alon le tu be cizu tensi barai kamyah.